ားပါရှင်ရန်ကုန်တိုင်းရဲ့နေ့စဉ်သတင်းစင်တွေကိုတင်ဆက်ပေးပါမယ်ကျွန်မကတော့မြန်မိုးထပ်ပါတင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ရွှေရကုန်းတို့နေ့စဉ်နိုင်ငံခြားသားခရီးသွား200မှ300ဦးခန့်ဝင်ရောက်အာရှခရီးသွားများအများဆုံးလာရောက်ဟုဆိုတဲ့သတင်းပုဂ္ဂလိကကျန်းမာရေးလုပ်ငန်းများအနေဖြင့်လူနာများထံကဝင်ငွေကို200ခိုင်နှုန်းထပ်ဆောင်းကောက်ခံတာမျိုးလုံးဝမပြုလုပ်ဖို့ပြည်ရင်းအခွန်များဦးစီးဌာနအသိပေးဆိုတဲ့သတင်းမန္တလေးတွင်စံများကိုဈေးလျှော်ရောင်းအမထစံတပြည်2500ကျပ်ဖြင့်ဆိုင်ပေါင်း53ဆိုင်၌ရောင်းချပေးနေဟုဆိုတဲ့သတင်းနိုင်ငံတကာသတင်းတပုတ်အနေနဲ့တရုတ်နိုင်ငံ၏73ချိန်မြောက်တိပ်ပံစူးစမ်းလေးလာရေးခရီးစဉ်တွင်ရေငုပ်တက်လိုက်တဲ့ကရိယာပစ္စည်းခုနှစ်ခုကိုပင်လယ်ကျန်းပြင်၌နေရာချတိုင်းတာနိုင်ခဲ့ဆိုတဲ့သတင်းအစရှိတဲ့စိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးပါမယ်တင်ဆက်ပေးခြင်းတဲ့သတင်းတပုတ်အနေနဲ့ရွှေရကုန်းတို့နေ့စဉ်နိုင်ငံခြားသားခရီးသွား200မှ300ဦးခန့်ဝင်ရောက်အာရှခရီးသွားများအများဆုံးလာရောက်ဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အခုလအတွင်းမှာရွှေရကုန်းစင်တီတော်ကြီးတို့လာရောက်ဖူးမြော်တဲ့နိုင်ငံခြားသားခရီးသွားတွေတရက်ကို200မှ300ဦးခန့်ဝင်ရောက်လာတယ်လို့ရွှေရကုန်းစင်တီတော်ဂေါ်ဘကအဖွဲ့ထံမှသိရပါတယ်။အရင်လတွေတုန်းကတရက်ကိုလူရည်တရက်မှ200ဦးခန့်သာဝင်ရောက်ခဲ့ပြီးအခုစက်တင်ဘာလမှာတော့အနည်းငယ်တိုးလာတာဖြစ်ပါတယ်။ရွှေရကုန်းစီတီတော်ကြီးတို့လာရောက်တဲ့ပြည်ရင်းပြည်ပဖျားဘူးအခြေအနေတွေနဲ့ပတ်သက်လို့ရွှေရကုန်းစီတီတော်ဂေါ်ဘကအဖွဲ့ဝင်ဦးဖိုးတင်းကအခုလိုပြောပြထားပါတယ်။ဟုတ်တော့ဇာတိရစီမှာဇာတိရစီမှာတော့2000ပတ်ဝန်းကျင်လောက်ပဲဝင်တာပေါ့နော်။ဒီလိုဟိုစနေစနေငွေလေးလွှဲကြတော့လေ5000 6000အထိဝင်လာတာ။အဲ့ဒီနေရာတော့လည်းချက်တော့ဒီပါခီးသွားတော့ပုံမှန်လေးပဲခင်ဗျာတနည်းကို average နေရာအနည်း300ကျားပေါ့အဲ့ဒီလောက်ပဲဝင်ပါတယ်အဲကိုဗစ်ပြီးစားတော့အဲ့လောက်ပဲရှိတာပေါ့တစ်ခါပြီးတော့အဲ့လောက်ကြီးတော့ဟိုနေရာ300တော့ဖြစ်လာပြီပေါ့ဒါပေမဲ့ကိုဗစ်မတိုင်ဘူးအခြေအနေမျိုးကတော့ရောက်ဖို့တော့အများကြီးလိုသေးတာပေါ့အဲ့ချီကတော့ဒီတရုတ်ရယ်ထိုင်းရယ်နောက်ဗီယက်နမ်ပေါ့နော်ဒါတွေလာကြပါတယ်အိန္ဒိယလာပါတယ်ခင်ဗျာရွှေရကုန်းစီတီတော်ကိုပြည်ရင်းခရီးသွားတွေဟာပုံမှန်သေးရတွေမှာတရက်ကို2000ခန့်ပေးရတွေမှာတရက်ကိုလူဦးရေ5000မှ6000ခန့်ဝင်ရောက်နေပြီးပြည်ပခရီးသွားတွေကတော့တရက်ကို200မှ300ဦးခန့်ဝင်ရောက်တယ်လို့ဆိုပါတယ်ရွှေရကုန်းစီတီတော်ကိုတရုတ်ထိုင်းဗီယက်နမ်အိန္ဒိယဖျားဘူးခရီးသွားတွေအများဆုံးဝင်ရောက်နေပြီးကိုဗစ်ဖြစ်ချိန်ကနေစလို့ဖျားဘူးဝင်ရောက်မှုမရှိသလောက်နည်းပါးခဲ့ရမှာတပြေးပြေးတိုးလာတာဖြစ်တယ်လို့ပြောပါတယ်ကိုဗစ်တွေမဖြစ်ခင်တုန်းကတော့ရွှေရကုန်းစီတီတော်တို့တရက်ကိုနိုင်ငံခြားသားခရီးသွားဦးရေ 4,000-5,000 လောက်ဝင်ရောက်ခဲ့ပြီးအဲ့ဒီလိုအခြေအနေမျိုးပြန်မရောက်သေးပေမဲ့ခရီးသွားတွေတော့အနည်းငယ်တိုးလာတယ်လို့သိရပါတယ်ရှင်ဒုတိယသတင်းတစ်ပုဒ်အနေနဲ့ပုဂ္ဂလိကကျန်းမာရေးလုပ်ငန်းများအနေဖြင့်လူနာများထံကဝင်ငွေကို200ခိုင်နှုန်းထပ်ဆောင်းကောက်ခံတာမျိုးလုံးဝမပြုလုပ်ဖို့ပြည်ရင်းအခွန်များဦးစီးဌာနအသိပေးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပုဂ္ဂလိကကျန်းမာရေးလုပ်ငန်းများအနေနဲ့မိမိတို့ရဲ့ဆေးရုံဆေးခန်းများထံလာရောက်ဆေးကုသတဲ့လူနာတွေစီကဝင်ငွေကို200ခိုင်နှုန်းကောက်ခံနေခြင်းကိုလုံးဝမပြုလုပ်ဖို့ပြည်ရင်းအခွန်များဦးစီးဌာနကသတိပေးချက်ထုတ်ပြန်လိုက်ပါတယ်ကျန်းမာရေးဆောင်ရှောက်ပေးနေသူတွေရဲ့အသက်မွေးဝမ်းကြောင်းပညာလုပ်ငန်းမှရရှိတဲ့ဝင်ငွေအပေါ်လစာထဲမှာအခွန်နှုတ်ယူရမှာကိုအချို့သောပုဂ္ဂလိကကျန်းမာရေးလုပ်ငန်းများကလူနာများထံမှဝင်ငွေကို200ခိုင်နှုန်းထပ်ဆောင်းကောက်ခံသည့်နီလန်အမှားကိုစောင့်ရွက်နေတဲ့အတွက်အခုလိုထုတ်ပြန်ကြေညာခြင်းဖြစ်ကြောင်းသိရပါသည်ကျန်းမာရေးစောင့်ရှောက်မှုပေးသူများရဲ့အသက်မွေးဝမ်းကြောင်းပညာလုပ်ငန်းဟာကုန်သွယ်လုပ်ငန်းခွန်မကြတဲ့နဲ့ဝန်ဆောင်မှုအမျိုးအစားဖြစ်တဲ့အတွက်ဆေးကုသမှုခံယူသူတွေထံမှကုန်သွယ်လုပ်ငန်းခွန်ကောက်ခံပေးသွင်းရန်မလိုအပ်ကြောင်းအခွန်ဦးစီးဌာနကအသိပေးချက်မှဖော်ပြထားပါတယ်ထို့ကြောင့်ပုဂ္ဂလိကဆေးရုံဆေးခန်းများအနေဖြင့်ဆေးကုသမှုခံယူသူများထံမှဝင်ငွေကို200ခိုင်နှုန်းထပ်ဆောင်းကောက်ခံခြင်းလုံးဝမလုပ်ရန်ပြည်ရင်းအခွန်များဦးစီးဌာနကအသိပေးထားပါတယ်ပြည်ရင်းအခွန်ဦးစီးဌာနအနေဖြင့်ပုဂ္ဂလိကကျန်းမာရေးလုပ်ငန်းများတွင်ကျန်းမာရေးစောင့်ရှောက်မှုပေးသူများ၏အသက်မွေးဝမ်းကြောင်းပညာလုပ်ငန်းမှရရှိတဲ့ဝင်ငွေအပေါ်ငွေထုတ်ပေးခြင်းတွင်အခွန်နှုတ်ယူပေးသွင်းစေသည့်အစီအစဉ်ကို
နှစ်ထောင်နှစ်ဆယ်သုံးခုနှစ်စက်တင်ဘာလတရက်ကစတင်ခဲ့ပြီးပုဂ္ဂလိကကျန်းမာရေးလုပ်ငန်းတည်ထောင်သူရည်အနေနဲ့လည်းမိမိလုပ်ငန်းမှာကျန်းမာရေးဝန်ထမ်းများကိုငွေထုတ်ပေးခြင်းတွင်အခွင့်အရေးဌာနကပြဋ္ဌာန်းထားတဲ့အချက်တွေနဲ့ဆောင်ရွက်ဖို့ကိုအတည်ပြုချက်တွင်ထည့်သွင်းဖော်ပြထားပါတယ်ရှင် မန္တလေးတွင်ဆံများကိုဈေးလျှော်ရောင်းအမထဆံတပြီး2500ကျပ်ဖြင့်စိုင်မောင်း53ဆိုင်၌ရောင်းချပေးနေဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးတိုင်းမှာအမထဆံတွေကိုဈေးလျှော်ရောင်းချပေးနေပြီးအမထဆံတပြီးကိုကျပ်2500နဲ့စိုင်မောင်း53ဆိုင်မှာရောင်းချပေးနေတယ်လို့မြန်မာနိုင်ငံစံစပါးအတင်းချုပ်မှသိရပါတယ်။ မြန်မာနိုင်ငံစံစပါးအတင်းချုပ်ရဲ့လမ်းညွှန်ချက်အရမန္တလေးတိုင်းဆန်ကုန်းတဲမြအတင်းမှစီစဉ်ပြီးကုမ္ပဏီတွေစံဆက်တွေစံပွဲယုံတွေစံလက်လီဆိုင်တွေမှစံတပြီး2500ကျပ်နဲ့ရောင်းချပေးနေတယ်လို့ဆိုပါတယ်ဈေးကွက်ထဲမှာစံတပြီး3000ရောင်းချပေးခဲ့တယ်လို့မန္တလေးရှိငွေလာမင်းဆန်ပွဲယုံမှတာဝန်ရှိသူတအူးကအခုလိုပြောပြထားပါတယ် ဒီရနေ့ကနေ2500ရောင်းနေမှာခုနှစ်ရက်ရောင်းပြီးတော့2500ရန်လေးအခုပစ္စည်းလေးပြတ်သွားသူခုမကျန်တော့9500ရန်လေးရောင်းပေးနေတာမှာအကုန်သူတို့အဲ့သူတို့စရောင်းခိုင်းနေနေကနေကိုကဒီဥက္ကဋ္ဌရောင်းပေးသွားဆိုကနေကအဲ့နေရာနေစရောင်းလိုက်တာရှင်အဲ့ကစ္စည်းကုန်သွားတော့ရက်သွားပေါ့နော်အဲ့ဒါဒီပြင်ဆန်တစ်မျိုးထက်ရောင်းရမယ်ဆိုတာလည်းအဲ့မကျန်တော့လေးရောင်းပေးနေတာမှာဟုတ်ထက်ရောင်းလာရင်ဟုတ်
ไอ้ยาวมาบ่มาฮะตัวเราเนี่ยเราไอ้แฟนเนี่ยเปลี่ยนมาวันนี้ตัวมาฮะไอ้ไอ้ยาวมาไอ้น้องว่าเราไม่เห็นน้องว่าจะพี่กูชอบทองดีอะชอบทองว่าอย่างเราพี่เดียวมาเปล่าดีอะตัวเราเชื่อใครไอ้ตัวเราเนี่ยแต่มาทำอะไรสิแต่งานเราว่าอย่างเราไม่เอามาฮะ สัตย์เป็นบาลาลีเอ็มมาสักคนในยันเดียที่เอ็มมาท่าแซนเอเยสุสุบาร์ชิเซคังโกนัทท่างายาเจเนยองชาปีเกจีเอ็มมาท่าแซนเจตัวเรตัวมาเจนตัวแซนช่องท่างายาเจตังโกงารองายาเจเนยองชาปีนีเรลุสุบารีเอ็มมาท่าแซนรีบยังเวลาอีนัทท่างายาเจเนยังเลยองชาปีมาปีจีเจมันนัลีชีแซนไซงาเซจอมานัทท่างายาเจเนวัยยูไนมาปีก้า ဝေယူနိုင်မဲ့ဆိုင်နံပါတ်တွေနဲ့ဆိုင်လိပ်စာတွေကိုမြန်မာနိုင်ငံစံတပါတင်ကျုံ Facebook page မှာတွားရောက်ကြည့်ရှုပြီးဝေယူနိုင်တယ်လို့သိရပါတယ်ရှင်။နောက်ဆုံးနိုင်ငံတကာသတင်းပုဗ္ဗံအနေနဲ့တရုတ်နိုင်ငံ၏73ကြိမ်မြောက်တိုက်ပန်းစူးစမ်းလေးလာရေးခရီးစဉ်တွင်ရေငုပ်တန်လိုက်တဲ့ကရိယာပစ္စည်းခုနှစ်ခုကိုပင်လယ်ကျန်းပြင်၌နေရာချတိုင်းနာနိုင်ခဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ တရုတ်နိုင်ငံရဲ့73ကြိမ်မြောက်တိုက်ပန်းစူးစမ်းလေးလာရေးအဖွဲ့ကအတိတ်သမုတ်တရားသို့တွားရောက်ခါဂရဂရစ်မိတောင်ကွင်ပြင်သို့ခင်မီစံပြရဲလေးလာမှုများပြုလုပ်ဖို့အတွက်ပင်လယ်ကျန်းပြင်မှာရေငုပ်တန်လိုက်တဲ့ကရိယာခုနှစ်ခုကိုနေရာချထားခဲ့ပါတယ်။တရုတ်တိုက်ပန်းပညာရှင်များဟာပြည်ရင်းထုတ်ပထမဆုံးရှေခဲခွဲယင်ကြီးရှူလောင်နှစ်ဖြင့်73ကြိမ်မြောက်အတိတ်သမုတ်တရားတွင်စူးစမ်းရေးပြုလုပ်ရ
ြန်လဲရယူခဲ့တာဖြစ်ပါတယ်။ရှေးငုံတန်လိုက်တဲ့ကရိယာများဟာပင်လယ်ကျမ်းပြင်အတွင်းရှိ Lithosphere တစ်ခုလုံးရဲ့လျှက်စစ်ဖွဲ့စည်းပုံရရှိရန်ပင်လယ်ကျမ်းပြင်ပေါ်ရှိကဘာမြေရဲ့လျှက်စစ်တန်လိုက်ဂုဏ်သတိများကိုတိုင်းတာရာဖြစ်ကြောင်းတွေးရှိတဲ့ပစ္စည်းတွေတစ်ခုနဲ့တစ်ခုကြားတိတ်ပြီးကွာဝေးခြင်းမရှိဘူးလို့စူဇန်လီလာ၏အဖွဲ့ရဲ့တမုတ်တရားသိပ္ပံသူတေသနဌာနခွဲမှလက်ထောက်အကြီးအကဲရှန်ကျုံရန်ကပြောပြခဲ့ပါတယ်垂直于这个洋中脊ဘူမိဘေဒဖွဲ့စည်းပုံအရသမုတ်တရားအလဲကျော်ကပင်လယ်အောက်ရှိတောင်တန်းကြီးလိုဖြစ်နေပြီးကပားမြေအတွက်လွန်အရေးကြီးတဲ့အစိပ်အပိုင်းဖြစ်ကြောင်းရှမ်းကျောင်းရံကဆိုပါတယ်ဂဲကဲသမုတ်တရားကျော်ဟာကပားကြောက်ရည်ပူများထွက်ရှိရာနေရာတွေထဲကတစ်ခုဖြစ်ပြီးလိလာမှုများပြုလုပ်ဖို့အရေးကြီးတဲ့ခန္ဓာမှာပါဝင်နေပါတယ်တရုတ်ဟာ2021ကပထမဆုံးအကြိမ်ဂဂရစ်တို့စူးစမ်းလေ့လာခဲ့ပြီးအရှိလောင်ကြီးကျူတရာဒီဂရီခန့်မှာထူးခြားဖြစ်စဉ်များရှိတဲ့မိတောင်ကွင်းပြင်များတွေ့ရှိခဲ့ပါတယ်။သူတေသနပြုရန်အတွက်ရေငုပ်တန်လိုက်တဲ့ကရိယာများနဲ့ရေငုပ်ငလျင်တိုင်းတာကရိယာများကိုနေရာချထားခဲ့ပါတယ်။ပစ္စည်းကရိယာတွေဟာနေရာချရတာထက်ပြန်ဆဲယူရတာပုံမှန်ခက်ခဲနေခဲ့ပါတယ်။
အခုဆိုရင်ဒီကရိယာတွေကိုပင်လယ်ကျမ်းပြမှာနေရာချထားပါတယ်ကရိယာတွေကသူတို့ဘာသာအချက်လက်တွေမှတ်သားသွားမှာဖြစ်ပါတယ်ရေကိုဖြတ်ပြီးအချက်လက်တွေယူဖို့ခက်ခဲတာကြောင့်ပစ္စည်းကရိယာတွေပြန်ရယူပြီးမှအချက်လက်တွေကူးယူမှာဖြစ်ပါတယ်လို့ရှမ်းကျုံရန်ကပြောပြခဲ့ပါတယ်ဆက်ပြီး上来之后我们就把数据考出来53ရက်သားအာတိတ်ခရီးစဉ်မှာစူးစမ်းရေးအဖွဲ့ကပစိဖိတ်အပိုင်းနဲ့အာတိတ်သမုတ်တရားအလဲပိုင်းမှာဂက်ကဲသမုတ်တရားကျောတို့ကိုအဓိကထားလေ့လာခဲ့တာဖြစ်ပါတယ်။ပင်လယ်ရေပြင်စစ်တမ်းများရေခဲပင်လယ်စူးစမ်းမှုများဘူမိဗေဒနဲ့ဘူမိရုပ်စစ်တမ်းများပြုလုပ်ခဲ့ပြီးထိုင်းနိုင်ငံရုရှားတို့နဲ့စီစဉ်ထားတဲ့အတိုင်းသိပ္ပံနီးကျသုတေသနနဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်ရေးအစီအစဉ်များကိုအောင်မြင်စွာဆောင်ရွက်နိုင်ခဲ့ပါတယ်။အဖွဲ့ဟာမိုင်မောင်း 15,500 ခရီးသွားရောက်ခဲ့ပြီးနောက်ရှန်ဟိုင်းသို့ပြန်လာနေပြီဖြစ်ပါတယ်လို့သိရပါတယ်ရှင်ယခုတင်ဆက်ပေးခဲ့တာကတော့ရန်ကုန်တိုင်းစီရဲ့နေ့စဉ်သတင်းစီစဉ်တွေပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြသူများအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ရှင်ကျွန်မကတော့မြန်မိုးထပ်ပါ